Đây đây đồng chí phó trưởng đoàn, người đã tâm huyết để tổ chức lễ quán mà đang cắn bít chu. သူတို့နေကတော့ကျွန်တော်တို့ကဒီအာဆီယံကျွန်တော်တို့မြန်မာပြည်မှာလာပြီးတော့မနေ့ကလာစီးတော့တဲ့အချိန်မှာသူတို့နဲ့ကျွန်တော်မိတ်ဆွေစပြီးတော့ဖြစ်ကြတယ်ဖြစ်ကြပြီးတော့ခါကျတော့သူတို့အခုဒီဗီယက်နမ်မှာသူတို့အားလုံးဂရုတွေစုပြီးတော့အဲဒီဘက်ဘောလေးနိုင်ငံဖြတ်ပြီးတော့နင်းကျင်နေသူတို့ဗီယက်နမ်တွေပြီးတော့ကျွန်တော်တုံးရနေရနေစပြီးတော့နင်းလာတော့တုံးရနေနင်းလာပြီးတော့သူတို့ဒီလာဟိုဖြတ်ပြ
ော့သူတို့ဘီယန်နဲ့အားလုံးပေါင်း36ယောက်ပါသူကီလိုမီတာအလုံးပေါင်း 1,500 နည်းလာတော့ဒီရောက်ကို 1,500 နည်းလာအဓိကရွယ်ချက်ကတော့သူတို့ကဒီ၄နိုင်ငံကစပိန်သမားတွေနဲ့ချစ်ချစ်ပေါ့လိုချင်တဲ့အတွက်သူတို့ကဒီ၄နိုင်ငံအလုံးကိုဖျက်ပြီးတော့ဟိုလာအိုဆိုတဲ့လာအိုကစပိန်အဖွဲ့တွေပူပေါင်းပြီးအတူတူနင်းကြတယ်ထိုင်းအိုင်ဆိုတဲ့ထိုင်းအဖွဲ့တွေပူပေါင်းပြီးနင်းကြမြန်မာဆိုတဲ့ကျွန်တော်ကဘာပြရစပိန်ဝန်ပြည်နေရစပိန်အဖွဲ့တွေမော်လမြိုင်အဖွဲ့တွေနဲ့ပူပေါင်းပြီးတော့ချစ်ချစ်နေတယ်သူတို့ကနင်းကြအဲအဓိကတော့ချစ်ချစ်အတွက်ရည်စူးတဲ့သူတို့ကလာတော့များသောအဖြစ်ကတော့အသက်ကြီးပိုင်းနေများပါတယ်လက်ရှိအသက်ပိုင်းကျတော့ဒီအမျိုးသမီးတယောက်ဆိုရင်အသက်83နှစ်ရှိပါတယ်ကျွန်တော်ဒီလူငယ်ပိုင်းတွေကဆိုရင်တော့အဲဒီသူတို့တွေမှဆိုရင်41နှစ်လောက်ကငယ်ဆုံးလောက်ဖြစ်တယ်သူတို့ကလူကြီးပိုင်းနေများပါတယ်အဲ့တော့မြရီမှာကတော့ကျွန်တော်သွားပြီးတော့ဂျူတာပေါ့ကျွန်တော်အဲဒီအားလုံးကျွန်တော်ဒီဘတ်စကားကိစ္စတွေပဲစီစဉ်ပြီးတော့ဂျူပေးတယ်အဓိကကတော့အတက်အစင်းမြရီဘက်ကများတဲ့အတွက်စပိန်သမားတွေကအတက်ဆိုလဲတော်တော်လေးရုန်းကန်ပြီးတော့ဒါနင်းရတယ်ပေါ့နော်ကျွန်တော်တို့ဒီနေရာတောင်းတန်းဟိုဟိုစတမ်နာနဲ့တုံတန်ဟိုကအလေးချင်းမရှိဘူးဆိုရင်မနေနိုင်ဘူး။နောက်တော့အဲ့အစင်းနေပိုင်းကြားတဲ့ခါကျရင်ကျွန်တော်တို့အလန်းလည်းအရန်ကောင်းတဲ့အတွက်အစင်းနေပိုင်းရအရန်အန်နေရှိပါတယ်။အဲဒီလိုမျိုးဟာကိုသူတို့ဟိုဒီအသက်ကြီးပိုင်းနေအောင်မြင်မြင်နဲ့ဒါအစီတဲ့အနေချင်းဖြစ်သွားတော့ရှိအောင်အဲ့ရောက်နေဒီလိုရောက်လာတဲ့ဆိုတော့ဒါအများကြီးသူတို့လည်းအများကြီးဝမ်းသာနေတာပါ။